ဗီဗီဆိုင်ယာချက်ချင်းဒီကော်မတီICRCဟာစစ်ဘေးရန်ခန်းစားရသူတွေကိုကာကွယ်ဖို့နိုင်ငံပေါင်း136ရောက်ထောက်ဆက်သုံးခုနှစ်မှာစတင်ဖွဲ့စည်းခဲ့တဲ့ဆွစ်ဇာလန်အခြေစိုက်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။နိုင်ငံပေါင်း66ကျော်မှာအခြေစိုက်ရုံးခွဲတွေဖွင့်လှစ်ထားတဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်။2019ခုနှစ်အတွက်မြန်မာနိုင်ငံမှာICRC အနေနဲ့အကျဉ်းသားတွေတိုက်ပွဲကြောင့်ဒုက္
ဒီကနေ့ကျွန်တော်တို့ရဲ့တာဝန်ရှိသူတယောက်ဖြစ်တဲ့ဦးမိုးမြင့်အောင်ကပြောပါတယ်။2016ခုနှစ်အတွက်မြန်မာနိုင်ငံမှာ ပါရီပါမလဲဆိုရင်ကျွန်တော်တို့အကျဉ်းထောင်နဲ့ပတ်သက်တဲ့လုပ်ငန်းတွေပါတယ်။တိုက်ပွဲတွေအကြမ်းဖက်မှုတွေကြောင့်ဒုက္ခရောက်ရတဲ့သူတွေကိုကာကွယ်ပေးတဲ့လုပ်ငန်းဒါတွေကတော့ဒီ conflict ဖြစ်တဲ့ဒေသတွေနောက်violence ဖြစ်တဲ့ဒေသတွေမှာကျွန်တော်တို့လုပ်ပါတယ်။ဆိုတော့ကျွန်တော်တို့ရခိုင်၊ကချင်၊ရှမ်းအဲ့ဒီဒေသတွေမှာကျွန်တော်တို့လုပ်ပါတယ်။အပြည်ပြည်ဆိုင်ရာချက်ချင်းဒီ committee ICRC ဟာမြန်မာပြည်အတွက်ရန်ကုန်၊မန္တလေး၊ဖအံတို့မှာ 2016 မှာလာရှိုးနဲ့မောင်းတို့တို့မှာရုံးခွဲတွေဖွင့်လှစ်ခဲ့ပါတယ်။ ICRC အနေနဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေ IHL အကြောင်းကိုလည်းရှင်းပြခဲ့ပြီးအဲ့ဒီဥပဒေအရစစ်ပွဲအတွင်းအရက်သားချက်ချင်းဒီအဖွဲ့အစည်းတွေနဲ့ဘာသာရေးယဉ်ကျေးမှုဆိုင်ရာအဆောက်အဦတွေကိုကာကွယ်ပေးသွားဖို့လည်းရှိနေပါတယ်။ We mean children, religious personnel, but also journalists who have part of the civilian population. Geneva Convention to Bodu Sajo Ya, Sibwe Dwin Tayan Yadurigo, Sansha Hu, Kejebu, Sitong Vane, Yada Pizurigo Kawa, Sansha Hu, Pibare, Sibwe Dwa Drenya Yuga, Dren the Marigo, Pima Mepisibu, IHL Ubrina Kawa Bimala. Tavi met Sibwe Sayan Dren the Marine, Taiwema Kura and Pawan Takai Dren the Marigoro, Ti Ubriga Kawa Sansha Pina Mahobabu.